ဟုတ်တယ်အဲ့လိုမျိုးဘယ်လိုမျိုးညာဘက်တွေဆိုဖြစ်တယ်ညာဘက်တွေဆိုတယောက်တည်းတောက်ပါချင်းမျိုးနေကင်းမဆိုပင်ပန်းပြီးတော့နည်းနည်းအကူချင်းနဲ့အမှန်တော့သူလည်းအရင်ကကိုကြီးတင်မယ်အဲ့ယူကန်နေကြမှာဝုံတိုင်းဆိုအဲ့လိုမောင်လေးဆိုတော့မှအော်တကယ်မောင်လေးယူမှာလားတကယ်သေးကြရင်တော့ကောသူအဲ့လိုမင်းကအသွက်သေးချာတော့အကူရရမမဖြစ်နေတော့အရင်မောင်လေးကလည်းသူ့ကိုအကူတယ်သူကလည်းအကူခံနေတယ်ဆိုအဆင်ပြေသွားတယ်အမှအလုံးလုံးတဲ့နေရာမှာလူကြီးဆန်တယ်ဒါပေမဲ့နှစ်ယောက်တည်းဆိုလို့ရှိရင်တော့ကိုယ့်ကပို့ရှော့ပေးရပြီးတော့မှကိုယ့်သူ့ပို့အလိုလိုက်ကြတယ်အဲ့လိုခလေးတော်တော်ဆန်တယ of life. ဟောပါတော့အနုပညာလောက်လဲကြိုးစားကျင်သေးတယ်ပြီးတော့အဲပြီးတော့ဘယ်တော့လို့ပြောပြမလဲအနုပညာလောက်ဖြစ်ပေမဲ့ပေါ့နော်ဟိုကိုကဒီဘက်မှာဒီလုပ်ငန်းစီးပွားရေးဆက်လုပ်တော့ကိုကလုံးဝကိုသူငယ်တန်းဆေးရနေပြန်ဆောက်ပါတော့ပထမဆုံးဖွင့်တဲ့အင်းဆေးရပြရယူဆိုင်နေမှာဆိုရင်ဒီကိုကဝန်ထမ်းနေနဲ့တူတူသပွဲတော့ဝင်လုပ်တယ်အဲ့ဒါမှာဒီ customer ရဲ့ complaint တွေပြီးဝန်ထမ်းနေရဲ့ဒီလိုအပ်နေရပေါ့နော်ဒီတကယ်ပြင်ပြမှာလိုအပ်နေရဟာကိုကိုယ်တိုင်သိရမှာမလို့ပေါ့နော်အဲ့ဒါနေတစ်စင်းအကောင့်နဲ့တင်တယ်စင်ရင်းခိုင်းတယ်ပေါ့နော်အခုကတော့ overall management လောက်တက်သွားပါပြီအချိန်ကလည်း3နှစ်လောက်ရှိသွားပြီဆိုတော့အဲ့ဒါဟုတ်တယ်အဲ့လိုမျိုးဘယ်လိုမျိုးညာဘက်တွေဆိုဖြစ်တယ်ညာဘက်တွေဆိုတယောက်တည်းတောက်ပါချင်းမျိုးနေကင်းမဆိုပင်ပန်းပြီးတော့နည်းနည်းအကူချင်းနဲ့အဲ့အဲ့ကိစ္စပေါ့နော်လူတိုင်းနဲ့တွေ့ခဏခဏပြောခဲ့ရရပေါ့နော် no အရင်ယူပြမှလို့ထင်တာပေါ့ဆိုတော့ no ရည်စားထားလို့ရှိရင်လေတပတ်မပြေတနိုင်ငံလုံးသိရတယ်လေသူဆိုတွဲသွား၄-၅နှစ်လောက်ရှိအောင်မယ်ဘယ်သူမှမသိလဲရအောင်အဲ့ယူတော့မှဝုံတိုင်းဆိုပြီးအဲ့လိုယူသွားတာပေါ့နော်ဆိုတော့အဲ့သူယူသွားတာလည်းကောင်းပါတယ်အမှန်တော့သူလည်းအရင်တော့ကိုကြီးတင်မယ်အဲ့ယူကန်နေကြမှာဝုံတိုင်းဆိုအဲ့လိုမောင်လေးဆိုတော့မှအော်တကယ်မောင်လေးယူမှလားတကယ်သေးကြရင်တော့ကောသူ့အဲ့လိုမင်းကအသွက်သေးချာတယ်တော့အကူရရမမဖြစ်နေတော့အရင်မောင်လေးကလည်းသူ့ကိုအကူတယ်သူကလည်းအကူခံနေတယ်ဆိုအဆင်ပြေသွားတယ်အမမောင်လေးကလည်းမမတခုံပဲအတို့တို့ကြည့်ပြီးတော့ခါကျရင်မောင်လေးကကောင်းတာလားမသိဘူးဆိုပြီးဇွေဇွာဖြစ်မိအဲအမတတူတို့ရဲ့သူရညာမိကြရလေအညိုနာလားဆိုတော့မနာပါဘူးတတိလေးဆိုတော့မနာဟိုးရင်ခက်တီတော့ကတော့တွေးထွက်တယ်ထိုးနေတာအခုကဆက်ပစ္စည်းရလေခင်မီနီဆိုတော့အပေါ်ရဲ့အရေပြားလောက်လေးဆိုတော့မနာဘူးပေါ့နော်အဟိုတလောကတော့အဲ့လိုပဲနာမည်မီနီတတူတတိလေးထိုးထားဖြစ်တယ်ဟို anniversary အမှတ်တရပေါ့နော်ဒါမသိလို့လို့မြင်တော့မမြင်တော့အဲကိုကွဲကိုပေါ်မှာအဲ့လိုပေါ့နော်လူတယောက်ရဲ့နာမည်ကိုထိုးရတာပထမအဦးဆုံးပေါ့နော်အဲမြင်မြင်ရမယ်တော့မသိဘူးနော်တတိလေးဆိုတော့အခုမြင်နေရမမြင်ရဘူးနေပြီးတော့အဲတော့ကတော့ဘယ်လိုပြောပြမလဲကိုချင်းရဲ့လူတယောက်ပေါ့နော်အဲ Green Valley ဖွင့်မရတဲ့ note ဖြေခဲ့သူကနိုဒီ public မှာပေါ့နော်ဒီ official ချပြရထပ်ပို့ပြီးထိုက်တန်တဲ့လူတယောက်ဖြစ်တယ်ဆိုတော့နှစ်တည်ကြလာတယ်အများကိုရီးယားအဲ့လိုအချင်းချင်းနားလည်မှုပိုရလာတယ်အဲသူ့ပုံစံကိုပုံစံပိုတိလာရတယ်ပေါ့နော်အဲပြီးတော့တကယ်လို့သူမမဟုတ်ရင်လည်းတခြားသူတယောက်လည်းအဲအစ်တစ်ဖန်ပြန်စားပြစ်မယ်မထင်ဘူးကိုကိုယုံကြည်လို့အဲပထမဆုံးအနေနဲ့ကိုအရေးပြမှာဒီကိုချစ်တဲ့သူတယောက်ရဲ့နာမည်လေးပေါ့နော်အဲ့လိုမှတ်တမ်းတင်ဖြစ်တော့မကြည့်နိုးဘူးအဲ့ဒါလည်းတစ်ခုရှိရဟာတာလေးပေါ့နော်ဟိုသူကဘလို့မကြည့်နိုးလဲဆိုပထမသူတတူထိုးပေးမယ်ဆိုပြီးကိုညာခေါ်သွားတာခေါ်သွားဟိုရောက်တော့သူကဖုန်းပြောနေတာတတူဆရာမင်းဆိုက်ဘလောက်ထိုးမှလဲအသေးဆုံးထိုးမယ်အသေးဆုံးထိုးသူပြန်လှည့်လာချိန်မှာထိုးပြီးသွားတယ်2မိနစ်ပဲကြာလိုက်တယ်အဲ့နဲ့တတူဆရာမင်းကပေါ့နော်ဒါဘလောက်ပေးရမလဲဆိုညီမလေးရဲ့သွေးလို့ရမယူရက်ဘူးရအလကားထိုးပေးလိုက်ပဲအလကားတတူဆိုပြီးစိတ်ပါကောက်သွားနော်လကရတူတူပေးရဆိုပြီးတော့အလုံးလုံးတဲ့နေရာမှာလူကြီးဆန်တယ်ဒါပေမဲ့နှစ်ယောက်တည်းဆိုလို့ရှိရင်တော့ကိုယ့်ကပို့ရှော့ပေးရပြီးတော့မှကိုယ့်သူ့ပို့အလိုလိုက်ကြတယ်အဲ့လိုခလေးတော်တော်ဆန်တယ်ဟုတ်တယ်နှစ်ယောက်တည်းရှိနေတဲ့အချိန်ကမောင်လေးတိုက်ပေါ့နော်အဲတခြားလူကြီးနဲ့လုံးလုံးချိန်ဆိုတော့အရန်ရောက်လူကြီးတိုက်ပေါ့သူကတော့တဝင်းမတူတခါကြရင်မင်းရတယ်လေအဲဟိုကောင်လေးလာအပ်ထားတယ်တဝင်းတူလာကိုယ့်တူစီချုံလို့မင်းရဲ့ तू ကဟာဘာဖြစ်တော့ဖာမလို့အပ်တာနေမှာပေါ့ तू ကိုယ်အရန်တဝင်တုံစီခြင်းနဲ့သူကလုံးဝတဝင်မတုံပြီးတော့အနုပညာအလုပ်ကိုလည်းအရန်လုပ်စီတယ်။နှောကြောင့်နည်းနည်းလေးဟို time management မလုပ်ထက်တဲ့နေရာမှာပါတယ်။ဟို
တခါကျရင်ညာဘက်ကြီးဂိမ်းရွှင်းနေပြီးတော့ဒီဆိုင်လောက်ပေါ်ဆိုတော့အရင်တော့လောက်ကြည့်သေးတယ်စီရီရိုက်တော့အလင်းမဲ့ညတော့ဗောနော်ကိုကြီးအောင်ရင်ဂျန်တို့လည်းရိုက်တော့ဆိုမနက်ပိုင်းဆိုရင်စီရီရိုက်တယ်ညနေခင်းဆိုရင်ဆိုင်ပြန်ပြီးရောမှအဲ့လိုမျိုးဗောနော်ဆိုင်စီရင်နေလောက်တယ်ဆိုင်မှာဘာလို့လဲကြည့်ရပြီးတော့ညာဘက်ဆိုရင်ဂိမ်းရွှင်းမင်းလောက်တယ်ဆိုတော့ကိုယ့်ရဲ့အချိန်ကဘယ်လောက်မှမရှိတော့ဒါပေမဲ့အဲ့ဒါဘယ်လိုဖြစ်သွားလဲဆိုတော့ဗောနော်ဒီအလုပ်တစ်ခုစီပေါ်မှာကိုယ့်ရဲ့ career တစ်ခုစီပေါ်မှာနည်းနည်းလေးစီထိခိုက်လာဗောနော်ဂိမ်းရွှင်းမင်းဆိုလဲကိုယ့်နဲ့နေမထုံနိုင်တော့ဘူးအဲပြီးတော့လူတွေကိုအနာတိတ်မလုပ်ပေးမယ်ဆိုရင်ရွယ်ချက်လေးနဲ့ဂိမ်းရွှင်းခဲ့ရဆိုတော့လေလူတွေကိုရီမောအောင်လည်းမလုပ်ပေးနိုင်တော့ကိုကပင်ပန်းနေပြီလေတနေ့လုံးဆိုတော့ကိုကြည့်ပြီးတို့ပိုပင်ပန်းတော့မှာဆိုလို့ဆိုပြီးဂိမ်းရွှင်းမင်းလေးလည်းခဏရက်ထားပါတော့ဆိုတော့အခုဒီတစ်နှစ်ကြော်ကြော်လောက်ရှိပြီလို့အလုပ်ဘက်ကိုအားဆိုင်တာပါတော့အများကြီးလည်းကိုဟိုအများကြီးပညာရေးတင်ခဲ့ပြီးပြီလို့လည်းထင်တယ်ပါတော့ဟိုအမှုပညာရှင်တွေအလုပ်လုပ်လို့ရှိရင်စီးပွားရေးလောက်ရင်မအောင်မြင်တတ်ဘူးဆိုပြီးတော့မှတချို့ရပြောကြရတယ်ဒါပေမဲ့ကိုကအဲ့လိုမျိုးမဖြစ်စေချင်ဘူးအမှုပညာရှင်မဖြစ်ပါဘူးဖြစ်ကိုကအောက်ခြေရစားခဲ့တဲ့အတွက်ကြောင့်မို့ဩသူကဟိုရုပ်ရှင်မင်းသမီးမို့လို့ဒီပေါ်ပင်လုပ်ပြီးတော့ဒီဇိုင်းတွေကိုဖွင့်နေရမဟုတ်ဘူးအဲ့လိုပတ်စံရှိလို့ background ရှိလို့လည်းမဟုတ်ဘူးတကယ်ကိုစူးစမ်းပြီးတော့မှကိုအားနဲ့ဒီဇိုင်းလုံးကိုဘယ်လို management လုပ်ရမလဲဒီ profit and loss တွေကိုဘယ်လိုတွဲရမလဲပေါ့နော်ဒီ kitchen ဟိုစားသောက်ဆိုင်ဆိုတော့လေအဓိကဒီ kitchen waste တွေကိုဘယ်လိုထိန်းမလဲပေါ့နော်တကယ်ကိုအဲ့လိုပညာတွေကိုသိပြီးတော့မှသူကအလုပ်တကယ်လုပ်တတ်တယ်ဆိုပြီးတော့မှပေါ့နော်ဒီဘယ်လိုငါရှင်ရဲ့ချီချီတော်ကိုလည်းခံကြပါရဲ့ဟုတ်။အော်စကားရိုက်ကကြတော့ဘယ်လိုပြောပြရမလဲ။ဟိုဘောနော်နှစ်ခုတည်းတစ်ခုရွေးချယ်လိုက်တယ်ဆိုရင်ပုံမှန်ပါဘောနော်။အဲအမှုပညာလောက်ကတော့ကိုယ်သဘောကျတဲ့ဇက်လေးရှိလို့ရှိရင်တော့အဆင်ပြေရဆိုတော့တမြန်ရိုက်မှာပဲဘာလို့ဆိုဝါသနာပါဆိုတော့လေဝါသနာလည်းဖြောက်လို့မရအောင်။ဒါပေမဲ့အဲအလုပ်ကိုလည်းဘောနော်ဒီဘက်မှာကျကိုကငွေတွေရောအချိန်တွေရောအများကြီးရင်းနှီးထားတော့ကိုကယူမဆက်လိုက်နိုင်တာနဲ့အရှုံးပေါ်မဲ့အရှုံးဘောနော်အပရောမခံတဲ့ကာလာလေးဖြစ်နေတော့ခါကြတော့ဆိုတော့အဲ့လိုမျိုးဆိုတော့ဒီဘက်ကိုပို့ပြီးတော့မှအားဆိုင်ဖို့ရွေးချယ်လိုက်တယ်ဗျာဆိုတော့အမှုပညာလုံးလေးနည်းနည်းလေးရောပါဟုတ်အမှုပညာလုံးမှာကျတော့သူကစိတ်ခံစားချက်နဲ့အလုံးတော့ပါဗျာအဓိကအဲစီးပွားရေးလုံးမှာကျတော့အုံနောက်နဲ့လောက်ရအောင်ဗျာစိတ်ခံစားချက်နဲ့သွားပြီးတော့မှစီးပွားရေးကိုသွားဆုံးဖြတ်လိုက်လို့မရဘူးအဲ့ဒါဆိုလို့ရှင်တော့ဟိုဒါတို့အမှားကြီးအများကြီးဖြစ်လာမှာပေါ့နော်ဆိုတော့အခါကျတော့အမှုပညာရှင်ဘွားလာရဲသူဆိုတော့ကိုကဝန်ထမ်းတွေကိုအထုပ်တက်နေမှာအရင်ကစိတ်ခံစားချက်တွေအရင်ပါတယ်အကိုစူရင်စူလိုက်မယ်တည်ရမလားဒါမှမဟုတ်အရင်လိုလိုက်ရင်လည်းလိုလိုက်လာဟုတ်ပေါ်သွားကြည့်မယ်အဲ့လိုမျိုးပေါ့နော်ဒါပေမဲ့နောက်ပိုင်းမှာကျတော့ကိုအုံနောက်လေးနဲ့ပေါ့နော်သူတို့စီကန်းလေးနဲ့ထိန်းတက်လာရဲချော့ပေးတဲ့အချိန်ချော့မယ်သူတို့ရတဲ့နဲ့ပြီးသူပေးမယ်ပေါ့နော်အဲ့လိုမျိုးစီကန်းလေးနဲ့ထိန်းတက်လာရဲလို့လည်းကိုကိုထင်တယ်အဲ့ဒီနှစ်ခုကဟိုလှုပ်လှုပ်ချင်းတော့စီပွားလှုပ်ချင်းအရင်ခက်ခဲပေးရမဆုံးနှလုံးသားနဲ့လိုက်ခံစားနေရောလေစိတ်ခံစားချက်တွေပါနေရောအလုပ်လုပ်ရအဆင်မပြေဘောနော်အခုတော့နည်းနည်းလေးညပြီးတော့တုံ့ထက်သွားရောအဲတော့အခုချိန်ထိချစ်ပေးလို့ကျေးဇူးများကြီးတင်ပါတယ်အဲအရင်တော့ပြောခဲ့သလိုပဲမနော်အမှုပညာလုံရှားမှုကြီးတော်တော်လေးပါသွားတာတော့မှအပြင်မှာတွေ့ဟောနော်လေးရွှေရည်လေးဆိုပြီးတော့မှချစ်ပေးတာကိုလည်းကျေးဇူးများကြီးတင်ပါတယ်အဲအဲ့လိုချစ်ပေးရတယ်လည်းမြဲမှတ်ထားပါမယ်အဲဒီစီးပွားရေးလုပ်ငန်းပေါ့နော်노ဒီဘက်ကလှုပ်ချင်တာဖြစ်ချင်တဲ့ဟာတွေအကုန်ဖွင့်ပြီးလို့ဒီစစ်စမ်းကြသွားပြီး노မျက်နှာလှည့်လို့ရပြီဆိုတဲ့အချိန်ကြရင်ညပညာလုံးနဲ့တစ်ခေါက်ပြန်လာခဲ့ပါမယ်ဟုတ်ကျေးဇူးများကြီးတင်ပါတယ်ဟုတ်